ဟုတ်ကဲ့ခင်ဗျာပါမီနီဒီညာ Adobe Avas CS ဗီဒီယိုဒီဇိုင်နာသင်တန်းကိုတက်ရောက်ကြတဲ့သင်တန်းသူသင်တန်းသားများအတွက်အခုသင်ပြပေးမှာက Lesson 2 Lesson 2မှာဆရာတို့တွေအခုရှင်းပြပေးမှာကဘာဂျူတွေဒီဇိုင်းရေးဆွဲတာဗောနော်ဘာဂျူဒီဇိုင်းဆွေးဆွဲတဲ့သင်ခန်းစာမှာဆိုရင်ဘာဂျူတွေသင်ခန်းစာ 3D ဗောနော်ဘာဂျူတွေသင်ခန်းစာ 3D ကိုရှင်းပြပေးမှာဖြစ်ပါတယ်ဒီဘာဂျူတွေမှာဘာဂျူတွေဒီဇိုင်းမှာဆိုလို့ရှိရင် background ဘာဂျူတွေခန်းမဒီဇိုင်းကိုအလွတ်ရေးဆွဲတဲ့သင်ခန်းစာတစ်ခုပေါ့နော်ဒီသင်ခန်းစာတွေကဒီကဲကိုကိုကိုတိုင်းဆွဲတတ်အောင်လို့လေးကျင့်ထားကြပေါ့နော်အဲဆိုလို့ရှိရင်အခုဆွဲမယ့်အတွက် Adobe Avas CS ကိုဖွင့်ပါ Adobe Avas CS ကိုဖွင့်ပြီးသွားလို့ရှိရင် Adobe Avas CS နဲ့ဒီဇိုင်းရေးဆွဲတော့မှဆိုရင်အရင်ဆုံး composition တစ်ခုတိစောက်ရပါတယ် composition မှာ new composition ကိုတစ်ချက်ထောက်ပါထောက်ပြရလို့ရှိရင်လို့ဒီမှာနေရေးပြလိုက်ပါ background ပါကြည့်ရဆိုပြီးတော့ရေးပြလိုက်ပါနော်ကိုကြိုက်နှစ်သက်တဲ့ background design ကိုရေးလို့ရတယ်ဒီမှာဆိုရင် color ကိုလည်းကိုကြိုက်နှစ်သက်တဲ့ color ပြောင်းလာပြီပေါ့နော် okay ပြောင်းလာပြီးသွားလို့ရှိရင်ဒီမှာ direction ကိုလည်းကိုကြိုက်နှစ်သက်တဲ့အတိုင်းအတာလေးပဲထိပဲရေးဆွဲထားပြီပေါ့နော် okay အပြရလို့ရှိရင်ဒီမှာ30 second ပေါ့နော်အပြရရင် okay ကိုပြလိုက်ပါအဲ့ဆိုလို့ရှိရင်ဒီမှာ composition တခုရရှိသွားပြီ composition တခုရရှိသွားပြီဆိုလို့ရှိရင်အခုဒီဇိုင်းဆွဲဖို့အတွက်ကြောင့်မဆိုရင်ပန်တူကိုယူပါပန်တူကိုယူပြီးတော့ဒီကနေပြီးတော့ဒီတန်းတန်းလေးပေါ့နော်အတန်းတန်းလေးကိုတစ်ချက်ထောက်လိုက်မယ်ထောက်ပြီးတန်းအောင်လို့ထက်ဆွဲထားမယ်ဆွဲပြီးတော့ဒီနေရာမှာဆိုလို့ရှိရင် keyboard ကနေပြီးတော့ order လေးကိုဖိလိုက်ပါ keyboard ကနေ order ကိုဖိလိုက်တာနဲ့ဒီ order ကိုဖိပြီးတော့ဒီ base on bar တက်ဒီတန်းတန်းလေးမှာတစ်ချက်ထောက်ပေးလိုက်ပါထောက်ပြီးလိုက်လို့ရှိရင်ဒီမှာအလဲမှာ point လေးတစ်ခုပေါ်လာတွေ့ရလိမ့်မယ်နော်အဲ့ဒီ point လေးကိုဒီလိုမျိုးလေးခုံထားပေးလိုက်မယ်လိုမျိုးလေးခုံထားပေးလိုက်ပါလိုမျိုးလေးခုံပြီးတော့ဆွဲထားပေးလိုက်ဆွဲထားပြီးလို့ရှိရင်နောက်တစ်ခုနေနဲ့ဒီမှာပန်တူကိုဒီလောက်မှာတစ်ချက်ထောက်မယ်နောက်ပြီးရင်ဒီနားမှာတစ်ချက်ထောက်မယ်ဒါအလွတ်တန်းကြီးဆွဲတဲ့ခံမနော်ဒီဇိုင်းနော် okay မှာထောက်ပြီးလို့ရှိရင်ဒီမှာတို့တွေကဒီမှာ free မှာသူကဘောင်ဝင်နေတဲ့ကြောင့် free ကို bound ပိတ်ထားပေးလိုက်ပါ no နေပြီးတော့ free ဒီ free စာသားလေးတစ်ချက်ထောက်စတုံးဘောင်ဝင်နေတဲ့ကြောင့်မလို့ sorry နော်စတုံးဆိုတဲ့ဒီဟာလေးတစ်ချက်ထောက်ပြီးဒီမှာ no နေရာတစ်ချက်ထောက်ပြီးတော့ okay ပေးထားတယ်ဒီမှာစတုံးဘောင်ကို3ပေါ့နော် okay အပြရလို့ရှိရင်ဒီမှာအဖေးမှာဆိုလို့ရှိရင်ဖေးစာသားလေးကိုတစ်ချက်ထောက်ပါဖေးစာသားလေးထောက်ပြီးဒီမှာပါယူပြရမယ်ဆိုရင်ဒီမှာဆိုရင် VD credit ဆိုတဲ့ဒီနောက်ဆုံးကဒီဟာလေးကိုယူထားပြရမှာဖြစ်တယ်အဲ့ဒါယူပြီးတော့ okay ကိုပေးထားပြလိုက် okay အဲ့လိုမျိုးရပြီဆိုလို့ရှိရင်ဒီမှာ color ကိုဒီအဲ့လိုမျိုးရမယ်ရပြီဆိုလို့ဒီမှာ color change မယ် color မှာဆိုလို့ရှိရင်ဒီ color quality တစ်ချက်ထောက်မယ်ထောက်ပြီးလို့ရှိရင်ဒီလိုမျိုးပေါ်လာရင်ဒီအရှိမှာဆိုရင်အထူးအောင်လေးယူထားပြတယ်အနောက်မှာဆိုလို့ရှိရင်ဒီမှာဒီအနီအောင်ထွက်ဖြော့လေးကိုဘာလို့ထားလဲယူထားပြတယ် okay အဲ့ဆိုရင်အလုံးပဲမရဘူးလားရပြီနော်ရပြီလို့ရှိရင်ဒုတိယမှာဆိုလို့ရှိရင်ဒီမှာ reading jet tool လေးကိုယူလိုက်ပါ reading jet tool လေးယူပြီးတော့ဒီ point လေးပေါ်လာတယ်အဲ့ဒီ point လေးမှာဒီ point လေးဒီနားလေးမှာထားပြီးတော့ဒီလိုမျိုးလေးပွားထားပြလိုက်အဲလိုမျိုးလေးဝါထားပြလိုက်ပေါ့နော်ဒီလိုမျိုးလေးဝါထားပြဒီမှာဆိုရင်အဖြူရောင်ကပို့ပြီးတော့ညားနေတယ်အဲ့ဆိုရင်ဒီမှာဒီပန်တူလေးပြန်သွားပြီးတော့ဒီမှာအဖြူရောင်မှာသူ့တို့အယောင်လေးနင်းတဲ့ဒီအနီရောင်လေးပဲတန်းအောင်နင်းနေလေးပြန်ပြီးတော့ short ထားပြလိုက်okay ဒုံလို့ချော်ထားပြလိုက်နော်ဒါဆိုရင်အနီရောင်လေးကနည်းနည်းလေးတန်းသွားတယ် okay အဲဆိုရင်ဒုတိယအောင်လေးအနီရောင်လေးတန်းသွားရင်ဒုံမျိုးပုံစံလေးရရှိလိမ့်မယ်သေချာလာကြောက်ကြည့်နော်အဲ့မှာဆိုရင်ဒါလေးကိုပြန်သိမ်းထားပါဒါလေးကိုသိမ်းလိုက်ပါဒါလေးကိုသိမ်းလိုက်သိမ်းသွားလို့ဆိုရင်ဒုတိယမှာသူ့ကိုနှိမ်ပြောင်းလိုက်ပါ right click ထောက်ပြီးတော့ rename ဆိုတဲ့ဟာလေးတစ်ချက်ထောက်ပြလိုက်ပါထည့်ဒီမှာ background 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 ဆိုတဲ့ပုံစံလေးနဲ့ background ရေးပြလိုက်ဒါဆို background တခုရရှိသွားပြီပေါ့နော်background ရပြီလို့ရှိရင်အဒီမှာအဒီ background ပေါ်တစ်ချက်ထောက်ပြီးတော့ red light ထောက်ပါနောက်ပြီး layer style မှာ bevel in အပေါ်ကိုတစ်ချက်ယူပြလိုက်ပါယူပြီလို့ရှိရင်ဒီမှာ bevel in ပေါ်ကိုသွားပါသွားပြီလို့ရှိရင်ဒုတိယမှာဒါလေးကိုနည်းနည်းလေးအထူးရောင်လေးအရောင်လေးထူအောင်လို့မျိုးရွှေလိုမျိုးလေးထူထားပြလိုက်ထူထားပြီးသွားပြီဆိုလို့ရှိရင်နောက်တစ်ခုအနေနဲ့သူ့ကိုဒီမှာဒုံးကိုယူပြလိုက် okay ဒုံးယူထားပြလို့ရှိရင်သူ့ဒီမှာသူ့ပေးဝါထားပြလိုက်အနာသားလေးပြီးွားမယ်ဝါပြီးွားလို့ရှိရင်နောက်တစ်ခုအနေနဲ့ဒီမှာဒီဘောင်လေးကိုဒီအောက်လေးဆွဲချတာပဲဒါလေးတွေကိုပြီးမပေါ်စေနဲ့နော်ဒါလေးကဘောင်တော့ပြီးမပေါ်စေ okay ဒီလိုပုံစံလေးရမယ်ဒါလေးကိုပြီးွက်လေးဝါလာပြီးလိုက်၆၆ဒီဝါလာပြီးလိုက်နော်ဒီမှာကျတော့သူ့ကို30လောက်ယူထားပြီးလိုက် okay ဒီတိုင်းဒါလေးရသွားပြီဒါဆို background design တစ်ခုလေးပြီးသွားပြီ okay background layer လေးပြီးသွားပြီပေါ့နော်အဲ့ဒီမှာဆိုလို့ရှိရင်နောက်တစ်ခုအနေနဲ့ဘာထပ်ဆွဲရမယ်ဆိုရင်ဒီမှာ reading jet 2ကိုယူပါယူပြီးလို့ရှိရင်သူ့ကိုအကွာဝေးအတိုင်းတာကိုဘယ်လောက်လောက်ဆွဲမယ်ဆိုရင်ဒီလောက်လောက်ဆွဲမယ်
အဲဒေါ်လာနော်ဒေါ်လာလေးဆွဲထားပြီးလိုက်မယ်โอเคဒေါ်လာလေးဆွဲပြီးရလို့ရှိရင်ဒီမှာဘာလုပ်ရမလဲဆိုရင်သူ့ကိုတစ်ချက်ထောက်ပါတစ်ချက်ထောက်ပြီးလို့ရှိရင်ဒီမှာ rename ပြောင်းပြီးလိုက်ပါ rename ကဘာရေးမလဲဆိုလို့ရှိရင် PG2 ဆိုပြီးတော့ရေးပြီးလိုက်ရေးပြီးတော့သူ့ကိုတစ်ချက်တင်ထားပြီးရလို့ရှိရင်ဒီမှာ color ချိန်မယ် color ကိုဒီမှာဖေးနေဖေးစားသားလေးကိုတစ်ချက်ထောက်ပြီးဆရာဒီမှာ solid color လေးကိုရွေးပြီးတော့ okay ပြီးလိုက်တယ်ဒီ solid color မှာဆိုရင် solid color လေးရွေးပြီးတော့ okay ပြီးလိုက်တယ်အဲ့ဒီမှာဆိုလို့ရှိရင်တခုပြောချင်တာကဒီ solid color ကိုဒီလိုမျိုးရွေးလိုက်ပြီးရင်ဒီမှာပေါ်လိုက်ဒီမှာ color လေးကဘာ color လဲပြောအောင်မဆိုရင်ဒီမှာအထူးရောင်းမယ်ပြောင်းထားပြီးလိုက်မယ် okay ပြီးလိုက်မယ်အဲ့ပြောလို့ရှိရင်သူ့ကိုဒီ background ရဲ့အောက်ကိုခြားထားပြီးလိုက်အဲ့ဆိုရင်ဒီပုံစံလေးရလာမယ်နော်ရပါပြီနော်ဒီပုံစံလေးရလာမယ်နောက်တစ်ခုအနေနဲ့ဘာကိုထပ်ဆွဲပေးရမလဲဆိုရင်ဒီမှာဆိုရင်ဒီကောင်ကိုပဲထပ်သုံးပြီးတော့ဒီမှာအကြီးကြီးတစ်ခုထပ်ဆွဲလိုက်เนาะအကြီးကြီးတစ်ခုထပ်ဆွဲလိုက်ဒီကြီးတစ်ခုထပ်ဆွဲမယ်ထပ်ဆွဲပြီးတော့သူ့ကိုအယောင်ပြောင်းလာပြီးမယ်ဘာအယောင်ပြောင်းလာပြီးရမယ်ဆိုရင်ကိုကြိုက်တဲ့အယောင်လေးပေါ့ဒါကတော့ဆရာဒီမှာဒီအယောင်လေးပြောင်းလာပြီးတယ်ကိုနှစ်သက်မဲ့အယောင်အဲ့ဒီအယောင်လေးပြောင်းလာပြီးလိုက်တယ်ပြောင်းလာပြီးတော့သူ့ကို rename ပြောင်းပေးလိုက်မယ် regulator မယ်ဒီမှာ PG 3D ဝတာ background 3D ဆိုပြီးတော့ပြောင်းလိုက်တယ်ပြောင်းပြီးတော့သူ့ကိုဒီအောက်ကိုခြားထားပြီးလိုက်တယ် okay ဒီမှာ cap lock ကိုအကြီးနှိပ်ထားတဲ့အတွက်ကြောင့်မလို့ cap lock အကြီးပေါ်နေတယ် okay အဲဆိုရင်ဒီပုံသဏ္ဍာန်လေးရလာမယ်နော်ရပြီးတော့ရှင်နောက်တစ်ခုအနေနဲ့ဒီမှာဘာဆွဲရပြရမယ်ဆိုရင်ပန်တူထပ်ယူမယ်ပန်တူထပ်ယူပြီးတော့ဒီမှာဒီနာကနေပြီးတော့တချက်ထောက်မယ်နောက်ပြီးရလို့ရှိရင်တို့ဒီမှာဒီနာလေးကိုအဆုံးထိကိုတချက်ထောက်မယ်ထောက်ပြီးဒီလိုအဆုံးစားပြီးရလို့ရှိရင်သူ့ကိုဒီနေရာမှာ order လေးကိုဖိလိုက်ပါ order လေးကိုတချက်ဖိလိုက်ရင် order လေးကိုဖိထားတာနဲ့ဒီအဆုံး point နေရာလေးမှာဒီလိုညားလေးပေါ်လာအဲ့ဒါလေးကိုတချက်ထောက်ပြီးလိုက်ပါ order လေးကိုဖိပြီးတော့တချက်ထောက်လိုက်ပါထောက်ဒီမှာ point လေးပေါ်သွားပြီအဲ့တော့မှသူ့ဒီလိုလေးပေးခုံထားပြီးလိုက်အဲလိုလေးပေးခုံထားပြီးလိုက်နော်ဒီလိုလေးပေးခုံထားလိုက်မယ်အဲ့လိုညီမအလေတက် point ရအောင်ဒီဘတ်တောက်ရဲ့အလေဒီဘတ်တောက်ရဲ့လေလို့အခုံလေးထားလိုက်တယ်ထားပြီးတော့မှသူ့ကိုဒီမှာဆရာကဒီမှာဖေးကိုပိတ်လိုက်မယ်ဖေးကိုပိတ်ပြီးတော့စတုန်းကိုဖွင့်လာပြီးမယ်စတုန်းကိုဒီမှာ solid color နဲ့ပဲဖွင့်လာပြီးမယ်ဖွင့်လာပြီးတော့သူ့ကိုဒီမှာအယောင်ပြောင်းမယ်ဘာအယောင်ပြောင်းမယ်ဆိုလို့ရှိရင်အနီအောင်မထားတာပြီးလိုက်ဒီလိုအနီအောင်အနီအောင်ရင်းရင်းမထားတာပြီးလိုက်ဒီမှာအယောင်ပြောင်းမယ်ဒီမှာဆိုရင်အနီအောင်ရင်းရင်းလေးယူပြီးတော့okay ကိုပေးထားတယ်ပေးထားပြီးတော့မှသူ့ကိုဒီမှာသူ့ဘော်ကိုတစ်ချက်ထောက်မယ်နောက်ပြီးရှင် right click ထောက်ပါ right click ထောက်ပြီးလို့ရှိရင် layer style မှာပြောသွားမယ်ဆိုရင် b boy ရင် unbox ကိုသွားပြီး b boy ရင်ဘော်ဒီနာလေးကိုတစ်ချက်ထောက်မယ်ထောက်ပြီးတော့ဒီနေရာမှာဆိုရင်သူ့ကိုဒါလေးကိုပေးပြီးတော့အနေနဲ့အယောင်လေးပြည့်တင်ထားလိုက်မယ်နံပါတ်ခုန5ဆိုပြီးတော့5လောက်ပဲထားထားပြီးလိုက်မယ်ထားလာပြီးရင်တော့ဆိုရင်ရပြီဒီမှာဒါလေးကိုနည်းနည်းလေးတို့ဒီမှာဆိုရင်အဲ့လိုမျိုးဒီအဲ့လောက်လေးရွေးထားပေးလိုက်ရွေးထားပြီးသွားလို့ရှိရင်တို့ဒီမှာဘာကိုထပ်ရွေးပေးရမလဲဆိုရင်ဒီမှာအနာဘီပဲနေရာမှာဆက်တို့ဒီမှာပိုးအံပိုးကိုရွေးထားပေးလိုက်နော်ပိုးအံပိုးကိုရွေးထားပေးလိုက်လို့ရှိရင်တွန်းလို့ရမယ်ရတော့မှသူ့ကိုဒီမှာပါစနစ်ကသူ့100%အထိလောက်ထားထားပြီးဒီနေရာမှာသူ့ကိုဒီမှာ100%လောက်အဲ100%နေရာမှာ50%လောက်ထားမယ်50%လောက်ထားပြီးဒီမှာအက်စမာဒေါင်းကိုရွေးပေးလိုက်ပါအဲ့ဆိုရင်ဒီလိုမျိုးလေးရမယ်။အောက်ပြီးဒီမှာဒီမှာဆိုရင်ဒီသူ့ကို16ဒီဝါထားပေးလိုက်။အဲဝါပြီးလိုက်။အဲ့လိုဝါပြီးတော့သူ့ဒီမှာ 50% ကနေရတယ်။အဲ 50% လောက်ထားလိုက်ရပါမယ်ဆိုရင်နော်။အောက်ပြီးဒီမှာသူ့ကိုအဲ့လောက်လောက်ပဲထားထားပေးလိုက်နော်။ဒီမှာဒွန်းရွေးဒီမှာဆိုရင်ဒွန်းကိုရွေးပြီးတော့ဒီမှာ 40% လောက်ရွေးပေးလိုက်တယ်။နောက်ပြီးဒီမှာ16လောက်ထားထားပေးလိုက်တယ်။ Okay အဲ့ဆိုရင်ဒီလိုပုံသဏ္ဍာန်လေးမရလာဘူးလား။ရလာပြီနော်။ဒီမှာဆိုရင်သူ့ကိုဘယ်လောက်လောက်ထားမယ်ဆိုရင်ဒီမှာသူ့ကို40လောက်ထားထားပေးလိုက်ကြီးထားပေးလိုက်အဲဒီပေါင်ကိုနော်ဒီပေါင်ကိုသူ့ဒီမှာဘယ်လောက်ထားမယ်40လောက်ရေးထားပေးလိုက်မယ် okay အဲဆိုရင်ဒီလိုပုံစံတန်လေးရလာပြီနော်ရလာပြီတဲ့ခါမှာသူ့ကိုဒီမှာသူ့ကိုဒီမှာခုံးနေသေးတယ်ခုံးအခုံးလေးရောက်လာတော့မှ selection tool လေးနည်းနည်းလေးပေါ်လေးဆွတင်လိုက်မှာကအဲလူလေးပေါ်လေးဆွတင်လိုက်ဒီအထူးပြောက်အောင် okay အဲဆိုရင်အဲ့ဒီဒီဇိုင်းလေးမရတော့ရပြီပြီနော်အဲ့ဒါနေရနောက်တစ်ခုဆရာတို့ဒီမှာသူ့နာမည်ပြောင်းပေးလိုက်မယ်ခေါင်းမယ် rename ပြောင်းမယ်ဒီမှာဆိုလို့ရှိရင် s1 လို့ပဲရေးထားပေးလိုက်အဲ s1 လို့ပဲသူ့ကိုရေးထားပေးလိုက်မယ် rename က s1 လို့ရေးထားပေးတယ်နောက်တစ်ခုဒီအောက်မှာဘာထပ်ယူပေးရမယ်ဆိုလို့ရှိရင်တို့ဒီမှာဒီ background 3D လို့ဆရာတို့ခုနက background 2ဒီ background 2ဆရာတို့ဒီမှာ bbang အပေါ်လုတ်ပေးရအောင်မယ်နော် bbang အပေါ်ယူမှုတော့ကြောင့် right ထောက်မယ်နောက်ပါယူမှာ layer style မှာ bbang အပေါ်ကိုယူပေးလိုက်ပြီးပြလို့ရှိရင် b
ီဘဲအံပေါ်ယူရေးပြရလို့ရှိရင်တို့ဒီမှာပြီးဘဲအံပေါ်နေရာမှာဒီနေရာလေးမှာအဲဒါလေးနည်းနည်းပြီးကြည့်ထားပြီးလိုက်အဲလူလေးနားသားလေးပြီးကြည့်ထားပြီးလိုက်အဲသူ15လောက်ပြီးထားပြီးလိုက်โอเคအဲဆိုရင်ဒီပြီးဘဲအံပေါ်ဒီ background ကြီးอ่ะဒီဟာလေးကိုပြောင်းလာပြီး background 2ကိုဒီလိုမျိုးပြောင်းပြီးလိုက်တယ်မခတ်ဘူးเนาะဒီလိုမျိုးတစ်ဆင့်စီလိုက်ချောက်လို့ကြည့်ကြည့်ပေါ့เนาะโอเคเนาะအဲဆိုရင်သူကဒီလိုမျိုးအနာသားကုတ်လေးอ่ะပြောင်းနေပါမယ်အဲ့ဒီမှာဆိုရင်နောက်တစ်ခုဘာထပ်ဆွဲရမယ်ဆိုရင်ဒီမှာသူ့ကိုဒီဘက်ကဒီအနာသားဒီအပေါ်ပိုင်းဒီနာသားလေးထက်ဆွဲပေးရအောင်မယ်အဲ့တော့အပေါ်ပိုင်းနာသားလေးထက်ဆွဲဖို့အတွက်ကြောင့်ဒီမှာဘာယူရမယ်ဆိုရင်ပန်တူယူပါယူပြီးဒီဘက်ကဒီအပေါ်ကနေတစ်ချက်ထောက်အောင်မယ်ဒီနားမှာတစ်ချက်ထောက်အောင်မယ်နောက်တစ်ခုအနေနဲ့ဒီနားမှာတစ်ချက်ထောက်အောင်မယ်နောက်ပြီးရင်ဒီနေရာမှာတစ်ချက်ထောက်အောင်မယ်ထောက်ပြီးရလို့ရှိရင်ဒီနေရာမှာသူ့ကိုကီးဘုတ်က order လေးဖြည့်ပြီးတော့တစ်ချက်ထောက်တာပြီးလိုက်ထောက်ပြီးတော့သူ့ဒီလိုမျိုးအခုံလေးဆွဲထားပြီးလိုက်မယ်ဆွဲထားပြီးတော့သူ့ဒီမှာပိတ်လိုက်မယ်okay အဲ့ဆိုဒီလိုမျိုးလေးပြေပါတယ်ဒီမှာဆိုရင်စတုံးကိုပိတ်ဖြစ်ပိတ်ပြရမှာဖြစ်ပါတယ်စတုံးကိုပိတ်ပြီးတော့ဒီမှာ face ကိုသူ့ကိုကာလာပြောင်းလာဖို့တည်းဒီဘက်အစွန်ဆုံးက reading quantity ကိုရွေးပြီးတော့ okay ကိုပေးထားပြလိုက် okay ကိုပေးထားပြီးွားလို့ရှိရင် okay ကိုပေးွားလို့ရှိရင်တို့ဒီမှာဆိုရင် color လေးမှာဒီမှာဆိုရင်ဒီ color လေးပဲထားထားပြီးွားလို့ရှိရင်တို့ဒီမှာမှာ pump behind two လေးကိုတစ်ချက်ထောက်ထောက်ပြီးတော့သူ့ကိုဒီမှာဒီအလေပိုက်လေးကိုဒီလိုမျိုးလေးပဲသူ့ကိုပြပြီးတော့ဘာလို့မလဲဖွေးထားပြလိုက်မယ်လို့လေပွိုက်လေးဖွေးထားပြလိုက်မယ်ဖွေးပြီးတော့သူ့တို့ဒီမှာပန်တီပန်ပီဟန်တူးလေးပြန်သွားပြီးသူ့ဒီနေရာမှာဘာလို့ပြရမလဲဆိုရင်တို့ဒီမှာအယောင်လေးနည်းနည်းပေးတင်ပြလိုက်မယ်ဒီစီတစ်ချက်ထားအောင်ထောက်ပြီးသူ့အယောင်လေးဒီလိုပေးတင်ထားပြလိုက် okay လိုမျိုးလေးယောင်လေးပေးတင်ထားလိုက်တယ်အောင်းနဲ့မတူအောင်လို့နော် okay အဲ့ဆိုရင်အဲ့လိုမျိုးပြီးွားပြီးဆိုလို့ရှိရင်တို့ဒီမှာဒါလေးကိုတိမ့်မယ်ဒါလေးကိုခဏတိမ့်ထားလိုက်မယ်ဒါလေးတွေကိုတို့ဒီတိမ့်ထားလိုက်မယ်တိမ့်ပြီးွားလို့ရှိရင်တို့ဒီမှာဒီ design လေးရပါပြီရပါပြီဒီဆိုလို့ရှိရင်သူ့တစ်ချက်ထောက်ပြီးတော့ racket ထောက်မယ်နောက်ပြီး layer style မှာ bevel အံပေါ်ကိုရွေးပြီးလိုက်ထုံးစံတိုင်းပဲ bevel အံပေါ်ကိုသွားမယ်သွားပြီးလို့ရှိရင်တို့ဒီမှာဒါလေးကိုနည်းနည်းပေးတင်ပေးလိုက်မယ်အဲ okay နော်အဲ့လိုတင်ပြီးွားလို့ရှိရင်တို့ဒီမှာဒီလို design လေးမရဘူးလားရလာပြီနော်ဒီလို design လေးရမယ်သူ့ဒီမှာဆိုရင်တို့ဒီမှာဒါလေးကိုတိမ့်လိုက်ပါဒါလေးကိုပဲတိမ့်ထားလိုက်ပါဒါလေးကိုတိမ့်လိုက်တိမ့်ပြီးပြီးွားသူ့ကို name ပြောင်းလိုက်မယ်သူ့ကိုလည်းတို့ rename ပြောင်းမယ် rename ကဘာပြောင်းမလဲဆိုရင် s2 လို့ရေးပေးမယ် okay အဲ့ဆိုရင်ဒီဟာလေးရမယ်ရပြီးတော့လို့ရှိရင်မပြီးဘူးလားပြီးသေးပါဦးเนาะ okay အဲ့ဆိုလို့ရှိရင်နောက်တစ်ခုအနေနဲ့ဒီမှာဘာထပ်ဆွဲပေးရမယ်ဆိုဒီမှာပန်တူထပ်ယူမယ်ဒီလွတ်တဲ့နေရာကိုတစ်ချက်ထောက်เนาะဒီပေါ်မထောက်ကเนาะဒီ layer ဒီပေါ်မှာတစ်ချက်ထောက်လို့မရဘူးเนาะလွတ်တဲ့နေရာကိုတစ်ချက်ထောက်ဒီနေရာလေးကိုတစ်ချက်ထောက်မယ်ထောက်ပြီးတော့လို့ရှိရင်တို့ဒီမှာဒီရနေရောဒီလိုတစ်ချက်ထောက်မယ်အဲ့ဒီလိုမျိုးလေးထောက်လိုက်တယ်ထောက်ပြီးသွားတော့မှဒီနေရာမှာဆိုလို့ရှိရင်သူကဒီမှာဆိုတန်တန်မထားပြရမယ်သူ order တွေဘာတွေကိုဖိစရာမလိုဘူးတန်တန်မထားပြမယ် selection တူယူမယ်ဒါလေးကိုဒီဘက်ကိုတန်တန်လေးရွှေ့ထားပြမယ်ဒီအလေပိုက်တန်တန်လေးအဲလိုမျိုးတန်တန်လေးထားထားပြမယ်ဒီကလေးကိုအဲ့ဒါလေးထားထားပြလို့ရှိရင်တို့ဒီမှာဒါလေးဒီခါတင်ထားပြလိုက်တင်ထားလိုက်မယ်ဒါလေးခါလေးတင်ထားလိုက်တယ်တင်ထားလိုက်တယ်တင်ဝင်ဒီမှာသူ့ကို white ထောက်ပြီးတော့ rename ပြောင်းမယ် rename ကဘာလဲဆိုရင် s3d အဲ s3 လို့ပြောင်းပြောင်းပြီးတော့လို့ရှိရင်တို့ဒီမှာဒီပေါ်တစ်ချက်ထောက်မယ်ထောက်ပြီးဒီမှာ face ကိုဆရာတို့တွေကဒီမှာ none ကိုရွေးပြီးတော့ okay ပြမယ် stone ကိုပြန်ပြီးတော့ဖွင့်မယ်နော် stone ကိုဒီမှာ solid color ကိုရွေးပြီးတော့ဖွင့်မယ်ဖွင့်ပြီးတော့မှသူ့ကိုဒီမှာ color change နိုင်မယ်ဘာ color change မယ်ဆိုဒီရောင်လေးပဲပြောင်းထားပြလိုက်အဲဒီရောင်လေးပဲပြောင်းထားပြလိုက်ပါဒီရောင်လေး okay ဒါလေးပြောင်းထားပြလိုက်တယ်okay အဲ့ဆိုရမယ်နော်ဒီမှာ s2 မှာဒီမှာပန်တူလေးယူပြီးတော့ဒါဒီဟာလေးကိုဆက်တော့အပေါ်လေးကိုဆွဲတင်လိုက်ရမယ်ဒါလေးကဒီအပေါ်ဘားလေးကလွတ်အောင်ထားတာနော်လွတ်အောင်ထားတာပြီးပူထားလေးပဲနော် okay အဲ့ဆိုရင်ဒီလိုမျိုးလေးရမယ်ဒီမှာဒါလေးကိုနေရာလေးချွေမယ်ဒီဟာ selection tool လေးနဲ့ဒါနေရာလေးညီအောင်လို့အောင်ကွင်းချစီအောင်လို့ဒီဘားဒီ s3 ကိုနေရာလေးချွေမယ်နော်အမနီယာရှုပ်တော့သူ့ကိုကောင်းအောင်လို့နည်းနည်းလေးဒီမှာကီးဘုတ်ကနေ order ပန့်တူထပ်သွားမယ်ကီးဘုတ်က order လေးကိုဖြည့်ပြီးတော့ဒီနာလေးကို point လေးတစ်ချက်ထောက်လိုက်ထောက်ပြီးဒီ point လေးမှာသူ့နည်းနည်းလေးပြီးကုန်းထားပြီးလိုက်အဲနည်းနည်းလေးပြီးကုန်းထားပြီးလိုက်အဲပြီးကုန်းပြီဒီမှာသူ့ကိုဒီနာလေးကိုဒီ selection tool လေးနဲ့လိုမျိုးလေးပြန်သွားထားလိုက် okay ဒါဆိုရင်တညီတညာလေးဖြစ်သွားတယ်ဖြစ်တော့မှသူ့တစ်ချက်ထောက်မယ် racket ထောက်မယ် layer style မှာ bevel and bow ကိုသွားမယ်သွားပြီး bevel မှာအခုတိုင်း bevel and bow ကိုတော့သူ့တွေလုတ်ပေးလိုက်မယ်နော် bevel လုတ်ထားမယ်အဲဆိုရိုက်ဘာမှမပြောင်းထားပြီနဲ့တော့ဒါပြန်လေးမထားထားလိုက်အလုံးဒီအခုတိုင်းကိုတို့ကဘာလို့မလဲဘီဘဲရင်အပေါ်ကိုပြောင်းထားပြီးမယ်ထောက်ထားပြီးမယ်နော်အဲ့ဆိုရင်အလုံးမနားလည်လေးမယ်နော် okay အဲ့ဆိုရင်မရဘူးလားရလာပြီနော်တို့ဒီဇိုင်းတစ်ခုဖြစ်လာပြီနော်နောက်တစ်ခုနေဒီမှာပန့်တူသွားမယ်သွားပြီးတို့ဒီနေရာနေပြီးတော့ဒီနေရာလေးကိုတစ်ချက်ထောက်မယ်ထောက်ပြီးရလို့ရှိရင်တို့ဒီမှာဆိုလို့ရှိရင် face ကိုပဲတို့ရွေးထားပြီတယ် face မှာဆိုတို့ down face ကိုနည်းနည်းပြီးကြည့်ထားလိုက်
โอเคดีลูรีปีจีทาเลยลูรีแล้วเราปีจีทาเลยวะเนาะโอเคลูรีปีจีทาไหมจีทาปีวันลูชิตู้รักกิทาไหมรีเนมยามไหมดาวจ้าเราบาดยามไหมส่วนบาบาวันบาวันเราเดียงไหนไหมเดียงมีรถที่เช่าไหมนอบิลูชิ่งตู้บาลูไหมกาลาเชยไหมกาลาก็บาดยามเดียงไหมส่วนดีมาอันนี้ยังอันนี้ยังนั่นแหละที่ช่วยทำไปไหมโอเคอาบีรักกิทาไหมดีมาเลียสไตม่าปีเบย์อันบอกว่าช่วยไปไหมพี่เบย์บอกว่าเปลี่ยนตัวมาตัวพี่ก็รู้สิ่งที่มาสู้รู้สิ่งอันนั้นพี่เบย์มาสรุปนะปรมาอยู่ที่บีเดพอลูอันบอกว่าช่วยบีเดช่วยบีรู้สิ่งรู้ดีมาตัวเตียบภาษีนี่เนี่ยตัวตัวอะไรมันเตียบภาษีน้องมีอะไรมันดาวน์เนี่ยอันเนี่ยมันดาวน์กูจะช่วยบีเอาเนาะช่วยบีไล่บ้าช่วยบีเอาจ้าวอะไรจ้าวอะไรขารามาตัวดูมือดีสวยท่าบีไล่ไหมดูมือสวยท่าบีไล่ตัวตรงเส้นงาเราอยู่ท่าบีละอยู่ท่าบีเราเช่นไม่เอาอย่าบีดูดีมาส่วนนี้มาคาลาวดูดีมาที่ผิวยางคาลาวเนี่ยมาดูดีนาลีวดียางนี้ตัวน่าบีละโอเคบีละส่วนนั้นท่าลีวจะท้าบีละดียางนี้ตัวน่าบีละที่ผิวยางเนี่ยมาดียางนี้ตัวน่าบีละโอเคกูบีละโอเคส่วนนี้ไม่เอาละชาบีนั้นมาท่าลีวเนี่ยว่าอะไรบ้างดียางนี้ปากรองลีวเนี่ยว่าท่าบีละโอเคว่าท่าบีละบีเนาะโอเคว่าท่าลาวไอ้เนาะส่วนนี้อารมณ์ชาเมเนาะอ่ะสุยบ่าวมีว่าบีบ่าวมันจะทำไปนอกคนเนี่ยคีย์บอร์ดคนทั่วไปเดียวในไรบ้าบาดูว่าโอ้เลียกูได้เซเลชันดูอยู่บีร์บาดูนี่เนี่ยดูดินาลีทาราบีไหมโอเคนอกจากคีย์บอร์ดคนทั่วไปเดียวในบ้าลุงนุลีคีย์บอร์ดคนทั่วไปเดียวในบ้าบาดรียาบีบาคนทั่วไปเดียวในบาดรียาสอยน้องมาเปลี่ยนสองไหมดีบ้าบ้าเซเลวันปีราบีบีร์ดาริวสอยน้องมาบ้าบาดดิวสลับบีน้องวิ่งมีอะไรเนี่ยไม่ช่วยละมีอะไรเนี่ยโอเคอะไรมาตัวพี่น้องหัวเบสเลชินอะไรเงี้ยนี่เอากระหายเบสเลชินเงี้ยนั่นแล้วตัวอาจจะดีรู้มันมีอะไรเนี่ยไม่ช่วยได้ปะคีย์บอร์ดก็มีอะไรเนี่ยพี่ไม่ช่วยได้มาวันนี้ช่วยอะไรมาเปลี่ยนงานแต่โอเคเนาะโอเคอะไรดูนี่ช่วยได้เลยอะไรดูดีไซน์นี่ยากอะไรบีเนาะอะไรดูช่วยได้ช่วยบีร์น้องคนนี้เนี่ยตัวบาลูมันจะจะทำไหมคีย์บอร์ดก็ที่อะไรก็ลงสลับไปเลยที่ตรงก็ลงสลับไปเป็นวิกิบอกคุณทุยที่เอวตัวนี้เลยในบิดาเชารุดมาที่ไปเลี้ยวสอรีนะมาคุณทุยจะคนนี้ไหมมาบิดาที่ตรงก็ลงกูอากูคัพปี้กูได้แต่ตรงก็ลงกูตัวสลับไอ้ตรงก็ลงกูที่ไปกูช่วยได้เลยมีอะไรไปช่วยมาอย่างมั้งเนาะที่เกิดมาวันนี้ช่วยบ่เนาะเสียมาวันมาดูพิจารณาแต่เนี่ยมาจ้าเนี่ยเนาะไอ้จ้ามือเนาะช่วยได้ยาวไอ้เมาลีเรื่องมือช่วยได้ป่ะเอลเล่เมาเนี่ยตัวจูซ่าเลยอะโอเคเนาะอาจจะเมาลีเนี่ยเรื่องมือช่วยได้โอเคเนาะอาจจะลูชิ่งที่มาที่เรื่องมือยาชิตัวบียาชิตัวบีสูรูชิ่งที่มาตัวมือเนี่ยสิ่งดีลาบีบ่เนาะดูที่มาส่วนเสียที่คุยเยอะจังก้าที่มาโค้ดดีไซน์บ้าโค้ดดีไซน์ซ่าสวยร้อมเองสูรูชิ่งดูที่มาลูเดนเนี่ยลีดจะท้าวเลยเนาะดีเลียมาท้าวทารุไม่เอาเนาะดีเลียรีบออกมาท้าวทารุเซเลชันเวนารุไม่เอาเนาะลุดเนี่ยเอาจะท้าวเลียรีดูเซเลปีทารุจะไอบอกมาดีไซน์สวยรู้ไม่เอาเนาะอะไรกูมาทานเนาะลุดเนี่ยลีดจะท้าวบ้าท้าวบีดออกมาดีไซน์สวยอะไรพี่เด้ลุดเนี่ยจะท้าวท้าวบอกลุชิ่งชิ่งดีมานารุคุณเนี่ยบ้าดีไซน์สวยไหมสวยทีวีดีไซน์สวยไหมไอ้ดอดีมาสวยดีมาดีดูเลี้ยวมารีนเจดูเลี้ยวอยู่บ้าอยู่บีดอดูดีมาทีวีสวยไหมดีอันนี้บีดอซาบีดอสวยไหมโอเคน้องมาจีนไหมเนาะโอเคอ่ะเบื่อตู้ดีมาที่สตองกูเนี่ยตีบีไลบ์สตองกูงาเจลเราทาร่าไลงาเจลเราจีบาร์เลยตงเจลเราสุยาบีโอเคตงเจลเราทาร่าไลไหมเนาะตงเจลเราดีมาตู้ยองยองนาบีไลไหมบายองสุยมาบ่ไม่ยองไม่เปลี่ยนไม่เปลี่ยนไม่เปลี่ยนลีบ่เนาะอยู่ยองมีกูยองนี่เปลี่ยนนาบีเลยเปลี่ยนนาบีแล้วตู้บอกว่ากี่อันมาตู้รีเนมยองไหมว่ากี่ทำไหมรีเนมยองไหมทีวีทีวีสูบีดอนนี่ไม่เปลี่ยนบีไลเดเปลี่ยนบีดอนมาตู้ดิฉันทำอะไรนะบีเวกเลทำไหมมาบีเราชินลีอาสไตม่าเปย์เปลี่ยนไหมพี่เบย์เอ็มโบกูตัวบ้าตัวบีเราชินตู้ดีมาบีเบย์เอ็มโบตัวบีตู้ดีมานี่เนี่ยดิพี่บีเราจีบีไลเนี่ยทีวีดิยองนี่เนี่ยเต็มบีไลเดทีวีเลยบ่โอเคอาจจะทีวีดีไซน์ที่ว่าเลยทีมาทีวีโอดัวพี่บีเนชั่นที่เราตัวดิฉันทำไหมทีมาทีวีโอปีนอะไรไหมยองนี่ปีตีนายดูดิปีตีนายเน้นเนว่าไอ้ยองนี่ตีไว้ตู้เน้นเนี่ยดิปีจีนยองมันเน้นเนี่ยจีนเนี่ยตีบีอ่ะชั่วเนี่ยปีจีนายไหมโอเคอาจจะตัวเราลีย่าไหมเนาะโอเคอาจจะดีไซน์นี่ไม่เอาละถ้าสุดทีวีดีไซน์นี่อ๋อ
တို့ခမ်းမဒီဇိုင်းကြီးရောတော်တော်လေးအဆင်ပြေလာပြီပေါ့နော်အဲ့ဒီမှာဆိုဒီမှာ TPU တို့ဒီ TV ဘောင်ကနေကြီးနေသေးတယ်သူ20လောက်ထားကြည့်လိုက်မှာကွာအဲ20လောက်အဲ20လောက်ဆိုအဆင်ပြေ23လောက်အဲ23လောက် okay အဲ23လောက်ဆိုတော့အဆင်ပြေပါမယ်ဒီ23လောက်ဒါဆိုအဆင်ပြေခုနကရတာမကြီးနေဘူးလားကြီးနေတယ်နော် okay အဲ့ဆိုရမယ်အပီဒါလေးကိုတိမ်းမယ်တိမ်ပြောလို့ရှိရင်နောက်တစ်ခုအနေနဲ့ဒီမှာဒီမှာလွတ်တဲ့နေရာလေးတစ်ချက်ထားအောင်ထောက်ပြီးတော့လွတ်တဲ့နေရာလေးချက်ထားထောက်ပြီးတော့လို့ရှိရင်ဒါလေးခဏဆွဲချလိုက်ဆွဲချပြီးတော့လို့ရှိရင်တို့ဒီမှာဘာလို့ပန့်တူယူမယ်နောက်ပြီးဒီအောက်မှာဒီအတန်းလေးရောအဲ့ဒါဒီဇိုင်းတန်းလေးထပ်ထည့်မယ်အဲဒီဇိုင်းတန်းထည့်မယ်အဲ့ဒီမှာဆိုရင်သူ့ကိုဘာရောင်ပြောင်းပြရမယ်ဆိုရင်တို့ဒီအနီရောင်အနီရောင်ရင်းရင်းလေးပြောင်းထားပြီးမယ်ပြောင်းပြီးလို့ရှိရင်သူ့ဘော်ကို regular ထောက်မယ်နောက်ပြီးလို့ရှိရင်ဒီမှာ layer style မှာပြီးပဲရင်အဘော်ကိုရှိပြီမြေပြပြလို့ရှင်ဒီမှာဘီဘဲရင်ဘောကိုသွားမယ်သွားပြလို့ရှင်တို့ဒီမှာဒီအနာဘီဘဲမှာဆိုရင်ဒီမှာအစအတိုင်းပဲပြလို့အန်ဘောကိုရွေးပြတယ်ရွေးပြလို့ရှင်ဒီမှာအက်စမာဒေါင်းကိုရွေးပြတယ်ရွေးပြလို့ရှင်သူ့ဒီမှာတရားပါဆင်းတော့ထားလို့ရတယ်များသွားလိုက်မယ်အာနည်းနည်းလားအဲ့အလားထားပြီးသူ့ကို16ထားလာပြီးတယ်ဝါလာပြီးလဲ okay အဲ့ဆိုရင်ဒီဒီဇိုင်းလေးရမယ်ဒီလိုမုံတင်လေးရမယ်နော် okay အဲ့ဆိုရင်ဒါလေးကိုတိမ်းမယ်ဒါလေးလေးကိုပြန်ပြီးတော့တိမ်းထားပေးမယ်ပေးပြီးတော့သူ့ကိုတဝက်ကြည့်ထားမယ် rename ပြောင်းမယ် rename ကဘာပြောင်းမယ်ဆိုလို့ရှိရင်ဒီမှာဆိုရင် 81 လို့ရေးပေးမယ်ရေးပြီးတော့ပြောင်းလာပေးတယ်အဲ့ပြီး81တစ်ချက်ထားမယ်ထားပြီး keyboard control ရဲ့ DA ကိုတွဲနေမယ်တွဲနေပြီးတော့သူ့ကို selection 2နဲ့မြားနဲ့ပဲချက် keyboard ကမြားကီးလေးတွေနဲ့ရွှေ့လေးရတယ် selection 2နဲ့အောက်ဆွဲချလေးရတော့ keyboard မြားကီးလေးတွေနဲ့ရွှေ့လိုက်ပါအဲ့ပို့ပြီးတော့အဆင်ပြေတယ် okay အဲ့လိုဆွဲလိုက်မယ်နောက်တစ်ခုနဲ့ keyboard control ရဲ့ DA ကိုထပ်နေမယ်ဆိုပြီးတော့ဒီအောင်မြားကြီးလေးတွေနဲ့ပဲလုံးမျိုးအော်လီယိုဆွဲချလိုက်မယ်။ Okay အဲဆိုရင်ဒီဒီဇိုင်းလေးမရရှိလာဘူးလား။ခတ်လားမခတ်ဘူးနော်။အဲဆိုရင်လွယ်ပါလေနော် Okay နော်။အဲဆရာတို့မှဗီဒီယိုလေးတစ်ခုထည့်ကြည့်လိုက်မယ်ကွာပို့ပြီးတည်တက်သွားအောင်လို့။ဗီဒီယိုလေးပေါ့နော်ဒီမှာဆိုရင်မီဒီယာဗီဒီယိုလေးဒက်စက်ပေါ်မှာဆရာထည့်တင်ထားပေးတဲ့ download ဆွဲထားရတယ်။ Okay ဒီဗီဒီယိုလေးထည့်ကြည့်လိုက်မယ်။ဒီဗီဒီယိုလေးကိုဆရာဒီ TV ပေါ်လေးကိုဆွဲထည့်လိုက်မယ်။ဆွဲထည့်ပြီးတော့ဒီမှာဒီလိုမျိုးလေးဆွဲကျင်းမယ်လူမျိုး TV အတိုင်းတော့ TV အောက်မှာထားထားလိုက်မယ်အဲအဲ့လိုမျိုးလေးနဲ့သူ့လူမျိုးလေးဆွဲကျင်းလိုက်မယ်နေရာချိန်ဒါနေရာလူချိန်ပြီးမှရမယ်နော် Okay ဒါလေးကိုနည်းနည်းလေးပြကျင်းလိုက်မယ်ကျင်းပြီးတော့လူမျိုးလေးထားထားပြလိုက်မယ် Okay အဲ့ဆိုရင်အဆင်မပြေပါဘူးလားပြေသွားပြီနော်အဲ့ဆိုရင်မလွတ်တဲ့နေရာလေးကိုဒါလေးဆွဲတင်ပြီးတော့လွတ်တဲ့နေရာလေးချထားမယ်ထပ်ပြီးတော့သူ့ကိုဒါလေးဆွဲချလိုက်ဆွဲရပြီးတော့အဲ့ဆိုတူးလို့ဒါလေးကြီးလိုက်မယ်okay အဲ့ဆိုလို့ရှိရင်တို့ဆွဲတဲ့ခါမှာဒီဇိုင်းရတော်တော်လေးအဆင်ပြေသွားပြီတော့ဒီလောက်ဆိုရင်အဆင်ပြေပါတယ်ဒီဒီဇိုင်းလေးဒီလိုမျိုးလေးပဲဖြစ်ပါတော့ခါမှာဒီဇိုင်းလေးတွေကဆွဲတယ်ပေါ့နော်မခတ်ပါဘူးလွယ်ပါတယ်နော်မခတ်ဘူးလွယ်တယ်ပေါ့နော်အဲ့ဒီမှာဆိုရင်ဒီလိုမျိုးပုံတံလေးတွေတို့တွေကခါမှာဒီဇိုင်းကိုရလိမ့်မယ်ပေါ့နော် okay ဒီမှာနောက်တစ်ခုအနေနဲ့ဘာထပ်လုပ်အောင်မယ်ဆိုလို့ရှိရင်ဒီမှာထပ်ပြီးတော့တစ်ခုထပ်လုပ်ရမယ်အာဘာလို့ဒီမှာအောက်မှာအရေးကြအောင်ဒီ TV ရိတ်နဲ့ဒီနောက်ကဒီ background ရိတ်ကို TV ကြဒီအောက်မှာကြအောင်လို့ဒီဇိုင်းထပ်ဆွဲရမယ်အဲ့လိုစင်တို့ကြာတို့ဒီမှာ TV နဲ့ဒီ video နဲ့ကိုနှစ်ခုကို select ပေးပြီးတော့ white ထားအောင်မယ်နောက်ပြီးလို့ရှိရင် premiere composition ကိုတစ်ချက်ထားအောင်မယ် premiere ဒီဒါကြတော့မထောက်လည်းရတယ်နော်မထပ်ဟိုဟာသူတို့နှစ်ခုလုံးကိုတို့ဟိုဟာလောက်လိုက်မယ်အဲ့ဒါသူဗီဒီယိုဒီဇိုင်းတွေပါထပ်ပြီးတော့ထည့်တော့မှာဆိုတော့ဒီဒီဇိုင်းမထည့်လည်းရတယ်ဒီလိုမျိုးတို့ကိုအရေးလောက်တယ်ဆိုတော့ဆရာဒီဒီဇိုင်းပေါ်မှာပဲအရေးလောက်လို့ရတယ်နော်တကယ်တည်းကတို့ကဗီဒီယိုတွေအစားသွင်းပြီးတော့ထပ်ထည့်တော့မယ်ဆိုရင်တော့အဲ့ဒီနှစ်ခုကိုပရီးမီယာလုပ်တဲ့ခါကျရင်ပရီးမီယာကွန်ပိုဇီရှင်းလုပ်တဲ့ခါကျရင်နည်းနည်းအလုံးရှုပ်သွားမယ်ဘာကြောင့်လဲဆိုတာကဒီဗီဒီယိုဒီဇိုင်းတွေထပ်ဆွဲတဲ့ခါမှာကိုကအနောက်ဘက်ညမှာပဲဆက်ချိန်ပြပြီးဘာကြောင့်လဲဆိုတာစကပြောနဲ့ထည့်မှာဟိုစကပြောပေါ်မှာဒီကိုဒီကမဒီဇိုင်းပေါ်မှာအမစကပြောရဲ့ကြာချိန်ကိုထည့်မှာထည့်မှုတက်ကြောင့်မလို့ဒီကွန်ပိုဇီရှင်းရဲ့ကြာချိန်ကဒီမှာ10စက္ကန့်မရှိတာသူစကပြောကွာတနာယူမှာနိုင်ခွဲတော့မရှိပါဘူး။နည်း30လောက်ဆိုလို့ရှိ30စက္ကန့်လောက်ရှိမယ်ဆိုရင်ဒီမှာအောင်ငညာဖြစ်ပါမဖြစ်ဘူး။အာဆိုလို့ရှိရင်တို့ဒီဘားတွေကိုပြန်ပြီးတော့ဆွဲချက်ရမှာမဟုတ်ဘူးလား။ဟုတ်ရနော်။ Okay အာဆိုလို့ရှိရင်ထားပါဒါဆိုရင်ဒီဇိုင်းနေနဲ့ပဲဆရာပြပြမလို့လုပ်လို့ရတယ်နော် record ထားမယ် pre composition ကိုထားပါထောက်ပြတို့ဒီမှာ TV လို့ထပ်ပြီးတော့ရေးပေးလိုက်ပါ TV လို့ရေးပြီးတော့ okay ကိုပေးလိုက်မယ်ပေးပြီး composition တခုရတယ်ရပြီသူတစ်ချက်ထောက် keyboard က control ရဲ့ DA ကိုတွဲနှိပ်လိုက်နှိပ်ပြီးတော့ဒီမှာ aux ကဟာကိုဒီလိုမျိုးလေးဆွဲပြီးတော့ဒီမျိုးလေးဆွဲပြီးတော့ပြောင်းလိုက်အဲဒီမျိုးလေးဆွဲပြီးတော့ပြောင်းလိုက်မယ်ပြောင်းပြီးတော့သူ့ aux ကိုဆွဲချလာမယ်အဲ့ဒီလိုလေးဆွဲချလာမယ်ဆွဲချလာပြီးသူ့ကိုတစ်ချက်ထောက်မယ် keyboard ကနေပြီးတော့ T ကိုထောက်ပါ opacity မှာသူ့ကိုအရေးထည့်အောင်လို့ short ပေးလိုက်ပါ
အဲ့လိုရိတ်လေးပေါ့ okay အဲ့လိုရိတ်လေးရပါမယ်နော်အဲ့ဆိုဒုစရိုက်လို့လိုက်ကြည့်လိုက်မယ်ဒါဆိုရိတ်လေးတခုမရပါဘူးလားရလာနော်ဒါရတော့အရိတ်ကျွေးတရားအရိတ်ပေါ့နော် okay အဲ့ဒီမှာပဲနောက်တစ်ခုနေဒီမှာဒီ background ဒီ background ကိုဆရာတို့ကထပ်ပြီးတော့ဘာလို့ပြရမလဲချိန်ပြရအောင်မယ်ဒီ background ကိုဒီ background ကိုလည်း copy ကူပြီးတော့ဒီ background 2တစ်ချက်ထားအောင်မယ် keyboard control ရဲ့ဒီကိုနှိပ်ပါနှိပ်ပြီးတော့အောက်က background မှာဒီ background 2ကိုသူ့ကိုလည်းဒီအောက်လေးကိုဆွဲချလာလိုက်ဆွဲချပြီးသူ့ကိုလည်းဘာလို့ပြရမလဲဆိုရင်ဆရာတို့အဲသူ့အရေးမထည့်လည်းရပါသူကကြာအောက်ကြာနေတယ်အဲဆိုရင်ပြန်ပြီးတော့နောက်ဆုတ်လိုက်မယ် control z နဲ့ပဲနောက်ဆုတ်မယ်အရေးမထည့်တော့ဘူးဒီ line ပထားလိုက်တော့နော် okay အဲဆိုလို့ရှိရင် design လောက်ဆိုလည်းမရဘူးလားရတယ်ပေါ့နော်အဲဆိုရင်ဒီပုံတံတန်လေးကလည်းအဆင်ပြေပါပြီပေါ့နော်အဲဆိုရင်အားလုံးပဲဒီ design လေးကိုရှားလိမ့်မယ်လို့မျှော်လင့်နေဒါပေမဲ့အရေးထည့်လိုက်ရင်တော့ပို့ပြီးတော့တည်တတ်သွားမယ်နော်ဒီအရေးလေးဒီ bound လေးရဲ့အရေးအနောက်က bound လေးအရေးထည့်ကြည့်လိုက်ပါတော့အဲ့ဆိုသူ့ဘလူးထည့်မယ်ဆိုရင်တစ်ချက်ထားအောင်မယ်ဒီမှာဆိုရင်သူ့တစ်ချက်ထားအောင်မယ် keyboard control ရဲ့ DA ကိုနှိပ်မယ်နှိပ်ပြီးတော့ဒီ background ပေါ်ကိုသူ့တင်မှရတော့မှဒါကြတော့အဲ background ပေါ်တင်ပြီးတော့သူ့ကိုအောက်ကိုဆွဲချလာမယ်အောက်ကိုဆွဲချလာမယ်ဆွဲချပြီးတော့သူ့ကို keyboard ကနေပြီးတော့မညင်ညာထားအောင် keyboard ကနေပြီးတော့ T ကိုထောက်ပါဒီ opacity သူ့ကိုပို့ပြီးတော့ short ပေးလိုက်အဲဒါပို့ short ရမယ် okay အရေးလေးပေါ်ရုံလေးပဲနောက်သူ့ဒီပို့လေးကိုနည်းနည်း sorry တော့ကွန်ဒူဆာကိုနှိပ်မယ်သူ့ကိုနည်းနည်းလေးအပေါ်လေးကိုပဲကောက်ပြီးတော့ဘာလို့မှတင်လာပေးမယ်အဲလောက်လောက်လေးပေါ့အဲညီလေး okay အဲ့ဆိုဒီပုံတံလေးမရဘူးလားသူ့ထက်ရှော့ပါဦးရှော့လေးကောင်းလေးပဲသေးွားလေးကောင်းလေးပဲမမြင်ရလေးနော် okay အဲ့ဒါတို့လိုရကြီးလိုက်မယ် okay အဲ့ဆိုဒီဒီဇိုင်းလေးမရဘူးဒါဆိုခမဒီဇိုင်းလေးမဖြစ်ဘူးလားဖြစ်လာပါပြီနော်အဲ့ဆိုအားလုံးပဲဒီခမဒီဇိုင်းကိုရရှိလေးမယ်လို့ညွှန်လင်းပါတယ်ကိုပန်ကိုနားမလဲသေးဘူးဆိုရင်ထက်ကလေးလေးကျင်းပါထက်ကလေးလေးလုံးကြီးပေါ့နော်အဲ့ဆိုရင်နားလဲသွားလိမ့်မယ်ပေါ့နော်okay no အဆိုရေဒီမှာ background ပါကြည့်တဲ့ခါမှာဒီဇိုင်းကိုအလွတ်တန်ဆွဲတဲ့နီး၃နီးကိုဒီနားမှာဒီမော်နော်ဆရာဒီသင်ခန်းစာလေးကိုရှင်းလိုက်ပါတယ်